တင်းရတဲဆိုကိုခင်ဝမ်းကွယ်လွန်ခြင်းဆက်စနစ်ပြည့်အမတ်တရားပွဲကိုရန်ကုန်မြို့မှာကျင်းပခဲ့ပါတယ်ဒီသတင်းကိုတော့ကျော်စရာဝင်းကတင်ဆက်ထားပါတယ်ခင်ဗျာတရီတီဆိုပကြီးခင်ဝမ်းကွယ်လွန်ခြင်း၁၈နှစ်ပြည့်အမတ်တရားပွဲကိုဖေဖော်ဝါရီလ၃ရက်နေ့ကရန်ကုန်ပြည်လန်းတရားပြူအင်းဟန်ကံပေါင်မှာပြုလုပ်ခဲ့ကြပါဗျ။အဲ့ဒီအမတ်တရားပွဲမှာကိုခင်ဝမ်းချစ်သူတွေကနေပြီးဆယ်မွန်၅ရုပ်အပြန်ပန်းခရမ်းပြာနရီမင်္ဂလာအေရီအပါဝင်ခင်ဝမ်းအမတ်တရားတချင်း၁၈ပုဒ်တီဆိုခဲ့ကြပါဗျ။ဒီမှာဆက်စင်းနေပြီလားဒီလိုမျိုးပေါ့ဘာလို့လဲဆိုတော့ဒီကောင်ကလည်းဆက်စင်းနေဆိုတော့ဒါကိုတင်ရတယ်ဘာလို့ဒီကောင်ကလည်းကျွန်တော်တို့ရတယ်ဗျာသူကြားမယ်ဆိုရောကိုရဲ့အနေနဲ့သူ့ဘာတွေအခုချိန်မှာပြောကြတယ်ဟုတ်လားဟာကောင်းတာသူကြီးလာပါစေခေါ့ကကျွန်တော်ဟုတ်လားချမ်းသာကြပါစေအင်းချင်းကြပါစေတန်တော်ဘုရားဆရာမတော်ကြပါစေကျွန်တော်အနေနဲ့တော့မေတ္တာပို့တာပါခင်ဗျာဒီဆိုခင်ဝမ်းကိုတော့1948ခုနှစ်နိုဝင်ဘာလ24ရက်နေ့မှာပဲခူးတိုင်းပြည်မြို့မှာမွေးဖွားခဲ့ပြီးတေးတေးဆိုအပါဝင်ပကြီရေးဆွဲတာနဲ့တရုတ်ပေါ်ဝိထုတွေရေးသားခဲ့ပါတယ်ဆယ်မွန်ငါးဆိုတာတော့အဲကျွန်တော်တို့နဲ့တော့အလန်းမဝေးအလန်းဝေးတယ်ပေါ့ဗျာသို့သောဂျပန်ကငါးဖြစ်ကြောင်းတော့ကျွန်တော်တို့သိခဲ့တယ်ဆယ်မွန်ငါးတို့ဟာရေစံကိုပြန်တန်းပြီးတော့เนาะတားပေါက်မှာသူတို့ပြန်လာခဲ့တော့ဆယ်မွန်ငါးရဲ့ခင်ဝမ်းရဲ့တခြင်းကိုနားတော်ရဲ့ကျွန်တော်ရဲ့ကျွန်တော်တို့မှာအာအသစ်တွေအာအသစ်တွေအာအသစ်တွေအမြဲတမ်းပေါက်ဖွားလာတယ်လို့ပဲကျွန်တော်ဆယ်လမွန်၅နဲ့ပတ်သက်ပြီးတော့ပြောပြရတယ်ဆယ်လမွန်၅ကကျွန်တော်တို့အတွက်အင်အားဆယ်လမွန်၅ကကျွန်တော်တို့ကိုတက်ကြွစေတယ်ကျွန်တော်တို့ကအသစ်တွေဖြစ်စေတဲ့ခင်ဝမ်းရဲ့ဆယ်လမွန်၅တခြင်းဖြစ်ပါတယ်ခင်ဗျာသူတခြင်းတွေမှာတော့နင်းအာရီနှုတ်ဆက်ခဲ့ပါတယ်အမေပြီမာဆောင်းဆယ်မွန်ငါတို့ပြန်မြားပရင်ခုနှစ်ပြီတောင်မြို့တလင်းလင်းပန်းခရံပြနရီမင်္ဂလာလွမ်းရတဲ့ညတွေလွန်ပါစီတို့ဟာကြော်ကြခဲ့ပါတယ်သူရဲ့ဆံပြဂီတသမားနှစ်ဦးကတော့စန္ဒယာကိုတန်းလိုင်ဘလူးစ်ဂီတာသမားဘီဘီကင်းတို့ဖြစ်ပါတယ်သူရဲ့ဂီတာလက်ဦးဆရာကတော့ဂျော့စတီဖြစ်ပြီးသူရဲ့လက်ရွေးစင်အခွေတွေကတော့ခင်ဝမ်းလက်ရွေးစင်နှစ်နဲ့နှုတ်ဆက်ခဲ့ပါတယ်အေရီတို့ဖြစ်ပါတယ်ကျွန်တော်ကျော်စရာဝင်းပါ